ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်တုံးကွားမြို့နယ်ဖျားကြီးကျေးရွာမှာရှိတဲ့ထန်းချင်းစီရီတော်ကြီးဟာမြန်မာတပ်တွေ984ခုနှစ်ကတည်ခဲ့တယ်လို့မှတ်တမ်းရှိပါတယ်မောင်အမတ်ကြီးနှစ်ဦးဦးဆောင်တဲ့စီရီတော်တီဆောင်ရေးအဖွဲ့တို့ဟာကျိုက်ကုံကလောကျဲတဘောစီရီတော်တဲပြီးနောက်အရှိဘက်ကိုခီးဆက်ကြရာဘာမဲ့ဆရာတော်အမင်းရှိလိုက်တဲ့အတိုင်းကလပ်ပစွာပွင့်နေတဲ့ပြစ်မဘင်းကြီးတပင်ကိုတွေ့ရှိကြပါတယ်။ထို့ပြစ်မဘင်းကြီးအနီးမှာရွှေလင်မဲတစ်ချက်နဲ့ဓာတ်တော်ကျုပ်တလုံးကိုထားပနာပြီး900ပြည့်ဇီရီတော်တစုတည်ထားပူဇော်ကြပါတယ်။ဇီရီတော်ရဲ့ဘွဲဟာမွန်ဘာသာနဲ့ကြိုက်ထနီလို့မြည်ရပါတယ်။မြန်မာဘာသာနဲ့ပြင်မပင်ဖရားဖြစ်ပါတယ်။ကြိုက်ထောင်ညံဟုလည်းခေါ်ပါတယ်။မြန်မာဘာသာနဲ့ရွှေလင်မန်းဖရားလို့လည်းအဆိုရှိပြန်ပါတယ်။ယခုအခါဖရားကြီးရွာထန်းကြီးဇီတီတော်ကြီးဖြစ်ပါတယ်။ဒီဇီတီတော်ကြီးရဲ့ထူးခြားချက်တွေကတော့ရှေ့အခါကလပြေလကွယ်ညအချိန်နေမှာအိုးစီတန်အစရှိတဲ့ဒုတိယတန်တွေကြားရတာအာယုံဆုံးကက်တဲ့အခါဇေဒီတော်ပန်းတင်ကုန်မှာဆက်ကပ်ပြီးအငွေတထောင်းထောင်းနဲ့စွန်းတော်ဘွဲကိုအံဩစွာဖူးမြင်တွေ့ရခြင်းအစရှိတဲ့ထူးခြားဖြစ်စဉ်တွေရှိခဲ့ပါတယ်ဇေဒီတော်ရဲ့ပပက်လေမှာတောင်ကုန်းမရှိဘဲဇေဒီတော်ကြီးတရှိရာ၌သာပေ30ခန်းအမြင့်တောင်ကမူဟန်ကုန်းတော်တရှိတာကလည်းမျက်မြင်ထူးခြားချက်တစ်ခုဖြစ်ပါတယ်ထန်းကြီးဇေဒီတော်မြတ်ကြီးရဲ့ဗုဒ္ဓပူဇနီယဘွဲတော်ကိုနှစ်စဉ်တကူလာဆန်း73 14 15ရက်တွေမှာစီကားတိုက်မြဲစွာကျင်းပပူဇော်ကြပါတယ်ဒေဒီတော်ကြီးကိုခင်းအဆက်ဆက်တီထားကိုးကွယ်လာကြတာအခုဆိုရင်ဖြင့်နှစ်ပေါင်း400ကျော်ရှိပြီဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်ခင်ဗျာ